ฮัลโหลอาน้องเมมิงลาบ้าทีนี้ไล่ปลาปีเมนี่อย่างนี้ก็รอช็อกโกแลตบิวบ่เนาะจานนี้ก็รอวิงว่าเลยบ้าอะคูจมารอละมาต้อไปจําเมดีเนี่ยนี้ก็รอละมาเวบ่เนาะตะซองโกวินน้องก็รอตะยอกกูตะยาบ้าบ่เนาะดาก็รอ5ยอกละเลยสุรอ5ยอกบ่เนาะจานนี้ก็รอตุกินอยู่ในเนี่ยเลยบ้าแท้มาสุรุษิยะซาท้องใส่ด้วยอายจิชื่อเลยบ่เนาะกูก็ซะซาด้วยเวซะจีนเนี่ยสุรุษิยะตุกินอยู่ยอดบาเลยบาผิดลุเลยสุรุษิยะดูด้วยยามยาเลยเอ้อเจ้ามุโลเตยลุเมียวกูก็ตุกินอยู่จีนลุษิยะตุยไปมาตั้วอยู่ลุยาบาเลยกูจูติมิรอตุกินอยู่ท่าเลยสุรุษิยะดาดิที่ยอกเดเนี่ยกูต้ามิวินลุยาละบ่เนาะแท้มาสุรุษิยะดับปองย้ายในเนี่ยเลยอายจิชื่อบาเลยดับปองย้ายวัฒนาบาเลยดูด้วยตั้วสุรุษิยะอิ่มเปียบาเลยกูเลยก็ตะปังยะเนี่ยยังวัฒนาปาเลยสุรอะยังกูรอสิมเปมาบ่เนาะอีเนียมาဆိုလို့ရှိရင်ပွဲစဉ်လိုက်တူလှပင်ထားပါလေလာဒေါင်းကဆိုလို့ရှိရင်ဟောလိုဝင်ဒီမို့လို့အဲကြောင့်ဟောလိုဝင်လို့ပေါင်းစံသူပင်ထားတာပေါ့နော်အဲကြောင့်ပင်နေရာတွေကြီးကြီးပြဲတည်တွေအပြည့်အလှပင်ထားပါတယ်ဒီနေရာလေးကတော့ဘလတိုင်းဒီမာဆိုလို့ရှိရင်အရန်ကိုလာတယ်ပေါ့နော်ဘာကြောင့်လို့လဲဆိုစီဘလတိုင်းဒီမာဆိုလို့ရှိရင်သူပိုင်းအောင်တွေပြီးသူပင်ထားတယ်ခရစ်စမတ်ဆိုလဲခရစ်စမတ်လိုမျိုးသူပင်ထားတာပေါ့နော်အလှဆောင်ကတော့ဘလတိုင်းဒီပါအလေးကတော့ကျမတို့ရဲ့မိမိလေးပါအိမ်ကမွှေးဆိုင်ပေါ့နော်ဒီနေရာမှာဆိုလို့ရှိရင်ညနေပိုင်းဆိုလို့ရှိရင်နှင်းလိုမျိုးသူဘလောက်ထားတာပေါ့နော်နှင်းလေးကြတဲ့နေရာလို့ပြောလို့ရတာပေါ့နော်လာတောင်းကဆိုလို့ရှိရင်ဒီနေ့နှင်းကြမယ်လို့သူထင်ညာထားတာပေါ့နော်အဲကြောင့်နှင်းတွေလာကြည့်တော့ပါဒီနေရာမှာဆိုရှင်နှင်းကြတာရန်အေးတဲ့အတွက်ကြောင့်လာတဲ့သူတိုင်းအနှွေးတဲ့ယူလာဖို့ပြောချင်တာပေါ့နော်ဒီနေရာမှာဆိုလို့ရှိရင်ဝင်းကြီးဝယ်တောင်းကရတာနဲ့လက်မှတ်နဲ့လက်ဆက်စာတွေကိုလဲစားလို့ရပါတယ်လဲစားလို့ရတဲ့ဆက်စာလေးကတော့ရေဘူးရေပြီးလို့ရှိရင်ပေါက်ပေါက်ရေပြီးလို့ရှိရင်လူချောင်းကျော်ရေတောင်းမျိုးပါအဲထဲမှာဘယ်လိုမျိုးလက်ပြင်ထားလဲဆိုတော့အင်္ဂမွေစင်နဲ့တူတူလိုက်ကြည့်ကြမယ်မျောစင်လေးရှိပါတယ်ဒါလေးကမျောစင်ပေါ်မှာတီရှူရတဲ့မြင်ကွင်းလေးပါကျမတို့မြင်တဲ့နေရာတွေတိုင်းမှာစားတော့ဆိုင်တွေကြီးပေါ့ဗောနော်အပေါ်ကနေကြည့်မယ်ဆိုလို့ရှိရင်အရန်ကိုလှပါတယ်ဒီနေရာမှာဆိုလို့ရှိရင်အရန်ကိုတော့မရှိဘူးဗောနော်ဒီနေရာကိုလာလဲချင်တဲ့သူဆိုလို့ရှိရင်တက္ကစီနဲ့ပဲလာလို့ရပါတယ်ဒါလေးကတော့ရေတကုန်ကြီးပါဓာတ်ပံရရတာရောင်းကိုလာတဲ့နေရာလေးတစ်ခုပါဒီနေရာလေးကတော့နေခင်ဘက်ထင်းညာခင်ဘက်ကပိုလာပါတယ်ဘလောက်ထိလာလဲဆိုတော့ကြီးကြီးပါတော့ဒါလေးကတော့ညာခင်ဘက်ပါ
อะไรก็ได้เสียแต่เย็บอยู่เลยบ้าไม่ยันชอบปีสุดรอบยันจะรอเมย์นักบีเอรีมาเลยอาเป๋บ้า